to know all of you, only who. We are one, we are them all. နာမည်ကြီး rock guitar အဖွဲ့ Prince အကန့်သမက်ချင်းရဲ့ယူကျော်တဲ့တန်ဆင်စာသားတွေနဲ့ Killing in the Name သချင်းလေးလိုင်းပေါ်မှာပြန့်လွင့်ခဲ့တာ2025နှစ်ရှိခဲ့ပါပြီ Grammy ဆုရှင် Los Angeles အခြေဆိုင် Prince အကန့်သမက်ချင်းဟာဒီနှစ်စောပိုင်းကပဲ Rock and Roll Hall of Fame မှာပါဝင်ဖို့စကားနဲ့စီရင်ဝင်ခဲ့ပါတယ်သူတို့အဖွဲ့မကွဲခင်2000ခုနှစ်တည်း Evan 4ခုထုတ်ဝေခဲ့တာပါother stuff and then we return to the Prophets of Rage nest to you know you right to have to look here really ရှိနေတယ်ပြီးတော့ကျွန်တော်တို့ Prophet of Rage မှာပဲပြန်ဆုံးပြီးတကယ်ပွဲကြီးတွေကိုဟဲခဲ့တယ်ကျွန်တော်တို့ကတော့ဒီလိုမျိုးခံမြင်စရာကိစ္စမျိုးတွေမရှိတဲ့အခြေအနေမျိုးတစ်ခါမှမတွေ့ဘူးဥပမာ Burial Dawn ကလိုမျိုးပေါ့ဗျာသူက Cypress Hill ဖြောင်းပြီးအပိတ်ဆိုရှိနေတော့တစ်ခါတိုက်ဖို့မလာနိုင်ဘူးလေအားလုံးကဒီကိစ္စကိုအေးဆေးပဲ Public Enemy ကprobat average မှာပါနေနေပဲတစ်ချက်ထုတ်တယ်ကျွန်တော်တို့ကလူမှုကွန်ရက်တွေပေါ်မှာကြော်ညာပေးကြတယ်ဒီလိုမျိုးညီကိုဆန်တဲ့အားပေးမှုတွေကျွန်တော်တို့ဒီမှာရှိနေပြီးဒါဟာအနာဂတ်အတွက်လည်းကောင်းတယ်လို့ဒီဝိုင်းတစ်ခုမှာပါဝင်ရတာပျော်ဖို့ကောင်းလာတယ်လို့ထင်ပါတယ် you know when good vibes with a band that has the intent of changing the world is a pretty unique situation 1992ခုနှစ်ကထွက်ကြည့်ခဲ့တဲ့ Red Anthem Machine ဖွဲ့ရဲ့ပထမဆုံး album ဟာ US Platinum ဆုပေါင်းချိန်ရခဲ့တယ်လို့Rolling Stone ရဲ့အကောင်းဆုံး album 500စာရင်းထဲမှာလည်းဖော်ပြခံခဲ့ရပါတယ်။ဘိုရီလိုခုလိုမျိုးကဘာတဝင်းကိုချိတ်ဆက်မိနိုင်တဲ့ပေါ်ဒီရန်ကိုအံ့ဩခဲ့ရကြောင်းပြောပါတယ်။နောက်ခုနှစ်ကအဖွဲ့ခွဲလိုက်တဲ့အချိန်မှာတော့ Big Cheetah တိကျသူ Summer Phone နဲ့ Grand တိကျသူ Wish Do ဟာ Soundgarden ဖွဲ့ရဲ့ပင်တိုင်ဆိုတော့ Chris Cornell နဲ့ပူးပေါင်းပြီး Audio Slave ဖွဲ့ကိုပြန်လည်ဖွဲ့စည်းခဲ့ပါတယ်။ Audio Slave ဟာသုံးနှစ်အတွင်းမှာ Evan 4ခုထွက်ကြည့်ခဲ့သလို Morello ကလည်း The Night Watchman ဆိုတဲ့နာမည်နဲ့တကူရောတည်ဆုံမှုတွေပြုလုပ်နေခဲ့တာဖြစ်ပါတယ်